လိုင်လ18ရက်ကနေ23ရက်နေ့အထိတပတ်အတွင်းတင်းသားရီသတင်းအစီအစဉ်ကိုတင်ဆက်ပါတော့မယ်ခင်ဗျာ။ဒီအစီအစဉ်ကိုဒွေဝက်အဖွဲ့သားတွေကစူးစီးတင်ဆက်ထားတာပါ။ဇူလိုင်လ19ရက်အာဇာနီနေ့ကဒဝဲမြို့မှာရှိတဲ့အာဇာနီဗိမာန်နားမှာဘုံးပေါက်ခဲ့တယ်လို့ဒေသခံအချို့ကပြောပါတယ်။ဘုံးပေါက်သံကိုမနေ့17ရက်ခွဲအကျော်မှာကြားလိုက်ရတယ်လို့ဆိုပါတယ်။အာဇာနီနေ့အခမ်းအနားကိုလုံခြုံရေးလာယူတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအဝေးထိန်းမိုင်းနဲ့ဖောက်ခွဲခဲ့ကြောင်းကြားရတယ်လို့ဒေသခံအချို့ကပြောပါတယ်။မိုင်းပေါက်ကွဲလို့ထိခိုက်ဒဏ်ရာရတာမကြားရဘူးလို့ဒဝဲမြို့ဘော်ကအရေးပေါ်လူနာအသင်းတာဝန်ရှိသူတဦးကဆိုပါတယ်။ပလောမြို့နယ်ပဝိုးကုန်းရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကမိုင်းဆွဲတိုက်ခိုက်ခံရပြီးထိခိုက်ဒဏ်ရာရသူတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ19ရက်နေ့မနေ့ကပဝိုးကုန်းရွာထိပ်အရောက်မှာမိုင်းဆွဲခံရတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။မိုင်းဆွဲခံရပြီးတနာယီကျော်အကြာမှထိခိုက်ဒဏ်ရာရသူစစ်ကောင်စီတပ်သား30ကျော်ကိုလာသေးသွားတယ်လို့ဒေသခံအချို့ကပြောပါတယ်။ထိခိုက်ဒဏ်ရာရတာနဲ့ပတ်သက်ပြီးပြည်သူ့ကာကွယ်ရေးတပ်မဟာမိတ်တပ်ပေါင်းစုဘက်ကဇူလိုင်လ20ရက်ညနေပိုင်းအထိထုတ်ပြန်ထားတာမရှိသေးသလိုဒဝဲဝက်အနေနဲ့လည်းတီးခြားအတည်မပြုနိုင်သေးပါဘူး။ဒါအပြင်ဇူလိုင်လ20ရက်ညနေကပဝိုးကုန်းရွာရှိစစ်ကောင်စီစစ်ဆေးရေးဂိတ်ကိုဒရုန်းအသုံးပြုပြီးတိုက်ခိုက်ခဲ့တယ်လို့ကရင်ပြည်သူ့ကာကွယ်ရေးအဖွဲ့ပလောကထုတ်ပြန်ပါတယ်။ပဝိုးကုန်းလမ်းဆောင်နှစ်နေရာမှာစစ်ကောင်စီတပ်ကစစ်ဆေးဓာတ်တွေလုပ်နေချိန်မှာဒရုန်းနဲ့ဝေဟင်ကနေဘုံးတီးနှလုံးချပြီးတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။ဒရုန်းနဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား5ဦးထိခိုက်ဒဏ်ရာရပြီးအရေးပေါ်ကား3စီးနဲ့လာတင်သွားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဇူလိုင်လ18ရက်နဲ့19ရက်နေ့ကလည်းပြည်သူ့ကာကွယ်ရေးမဟာမိတ်တပ်တွေကပဝိုးကုန်းရွာနာမှာစစ်ဆေးရေးဂိတ်ဖွင့်ပြီးစစ်ဆေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မြိတ်တဝဲပြည်ထောင်စုလမ်းပေါ်မှာဂိတ်ဖွစ်ပြီးစစ်ဆေးခဲ့တာပါ။ပလောမြို့နယ်ပေနေတောင်ရွာမှာလည်းလက်နေကြီးကြီးကြားရောက်ပောက်ကွဲပြီးအသက်20အရွယ်လူငယ်တဦးတေဆုံးသွားတယ်လို့ဒေသခံတွေစီကသိရပါတယ်။ဇူလိုင်လ19ရက်နေ့မနေ့စောစောကပလောအရှိဖျားရွာဖြစ်တဲ့အဲ့ဒီရွာရှိနေအိမ်ပေါ်လက်နေကြီးကြီးကြားလို့ပွဲချင်းပြီးတေဆုံးခဲ့တာလို့ဆိုပါတယ်။ဇူလိုင်လ19ရက်ကဒဝဲမြို့နယ်ဘဝပင်ကျေးရွာနီးတောထဲရှိပြည်သူ့ကာကွယ်ရေးတပ်ရဲ့စခန်းဟောင်းတစ်ခုကိုစစ်ကောင်စီတပ်ဖွဲ့ကမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံအချို့ကပြောပါတယ်။ဘဝပင်ရွာဒေသခံအုပ်ကိုဖမ်းဆီးလမ်းပြခိုင်းပြီးဝင်ရောက်ရှာဖွေရာကအဲ့ဒီစခန်းဟောင်းကိုတွေ့ရှိခဲ့တာလို့ဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့ကဘဝပင်ရွာထဲမကြာခဏစစ်ကြောင်းထိုးဝင်လေ့ရှိလို့ရွာလုံးကျွတ်နီးပါးထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံအချို့ကပြောပါတယ်။တရချောင်းမြို့နယ်တောင်ပြောက်တိုက်နယ်မှာနှစ်ပတ်တာတိုက်ပွဲပြင်းထန်ခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုများရှိခဲ့တယ်လို့ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်အရသိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်နဲ့စစ်ကောင်စီတပ်ဟာဇူလိုင်လ2ရက်ကနေ15ရက်နေ့အထိတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။အချိန်နှစ်ပတ်အတွင်းတိုက်ပွဲတွေမှာပြည်သူ့ကာကွယ်ရေးတပ်များဘက်က6ဦးကြဆုံးခဲ့တယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်။စစ်ကောင်စီဘက်ကတော့60ကျော်တေဆုံးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကပြောဆိုထားပါတယ်။အဲ့ဒီကာလအတွင်းပြည်သူတို့လည်းတေဆုံးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။မြိတ်မြို့မြို့သိရက်ွယ်အုပ်ချုပ်ရေးမှူးရုံးကိုဇူလိုင်လ18ရက်နေ့မွန်းတက်ကဘုံးပစ်ခံရတယ်လို့ဒေသခံတွေစီကသိရပါတယ်။အဲ့ဒီအုပ်ချုပ်ရေးမှူးရုံးကိုလက်လုံးဘုံးနဲ့လာပစ်သွားခြင်းဖြစ်ပြီးမပေါက်ကွဲခဲ့ဘူးလို့ဆိုပါတယ်။ဘုံကိုစစ်ကောင်စီတပ်ကလာရောက်သိမ်းဆီးခဲ့ပြီးဘုံပစ်သူကို CCTV ကြည့်ပြီးရှာဖွေနေတယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ18ရက်နေ့ကမြိတ်မြို့နယ်တုံပြောရွာနီအိမ်ကနေကားနဲ့ထွက်လာတဲ့ပြူစောထီးခေါင်းဆောင်ကိုစိုက်ကယ်စီးလာတဲ့အမည်မသိအုပ်စုတစုကတနတ်နဲ့ပြစ်ခတ်ခဲ့တယ်လို့သိရပါတယ်။ဒီလိုပြစ်ခတ်ရမှာအသက်40ကျော်အရွယ်ပြူစောထီးဒုတိယခေါင်းဆောင်ဟာဦးကောင်းကြည်ထီသွားပြီးအခြားပြူစောထီတူတို့ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ18ရက်နေ့မှာတော့ဒဏ်ရာရခဲ့တဲ့ပြူစောထီဒုကောင်းဆောင်ဟာမြိတ်စစ်ဆေးရုံမှာတေဆုံးသွားတယ်လို့ဒေသခံတွေကဆိုပါတယ်။တနတ်နဲ့လာပစ်သူတွေဟာပြူစောထီတွေဂိုင်းဆောင်တဲ့တနတ်အရှိနှစ်လက်ကိုလည်းယူဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။ဒီတစ်ပတ်မှာလဲရေဖြူနဲ့လောင်းလုံးမြို့နယ်တွေမှာပြူစောထီးနဲ့သွေးသောအဖွဲ့ဝင်စုတွေဇက်တိုက်ပစ်တပ်ခံခဲ့ရပါတယ်။ဇ
ဇူလိုင်လ16ရက်နေ့နေ့လယ်ကရေဖြူမြို့နယ်နဘူးလေဒေသမူရူရွာရဲ့စစ်ကောင်စီခန့်အုတ်ချုပ်ရေးမှုဇနီးရဲ့တူတော်ဆက်သူပြတ်တက်ခံရပါတယ်။မူရူရွာအုတ်ချုပ်ရေးမှုဦးဆန်းဝင်းရဲ့ဇနီးနဲ့တူတော်ဆက်သူဦးပိုင်စံပြတ်တက်ခံရတယ်လို့ဒေသခံအချို့ကဆိုပါတယ်။ဦးပိုင်စံဟာ တွေးသောအဖွဲ့ဝင်ဖြစ်ပြီးစစ်ကောင်စီတပ်ရဲ့လမ်းပြတအူးလေးဖြစ်တယ်လို့ရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဇင်ယောတပ်စုကထုတ်ပြန်ထားပါတယ်။ဇွန်လ16ရက်နေ့ကလည်းPDFကိုတူးမီကင်ကစိန်ခေါ်လေးရှိတဲ့မူဒူရွာသားဦးကန်ဆိုးကိုဇင်ယောတပ်စုကပြစ်ခတ်ရှင်းလင်းခဲ့ပါတယ်။အဲ့ဒီဖြစ်စဉ်မှာရွာသားတွေကကင်းထောက်ပေးတယ်လို့ဆွဆွဲပြီးရွာသားတွေကိုလုံခြုံဖို့ကြိ
အသက်50ကျော်အရွယ်အမျိုးသားတဦးပြစ်သက်ခံရတယ်လို့ဒေသခံတွေကပြောပါတယ်ပြစ်သက်ခံရသူဟာငင်းမော်ရွာသားဦးကျော်စိုးဖြစ်ပြီးနေအိမ်မှာပဲပြစ်သက်ခံရတာလို့ဆိုပါတယ်သူဟာကြက်ခံရေးပါတီဝင်တဦးဖြစ်ပြီး2020ရွေးကောက်ပွဲအကြိုကာလမှာကြေးရွာပါတီဥက္ကဋ္ဌနဲ့မဲဆွယ်စည်းရုံးရေးခရီးစဉ်တွေကိုလိုက်ပါလိရှိတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကလက်နက်တပ်ဆင်ပေးထားတဲ့ပြူစောတိအဖွဲ့ဝင်ဦးကျော်စိုးကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့တဝဲ Defense Team ကပူးပေါင်းရှင်းလင်းခဲ့တယ်လို့အဲ့ဒီအဖွဲ့တွေကထုတ်ပြန်ထားပါတယ်။သူဟာတနက်ကိုခါကြထိုးကရွာထဲပတ်သွားလိရှိတယ်လို့ထုတ်ပြန်ထားတာပါ။စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာချိန်မှာလဲ CDM ဝန်ထမ်းတွေနဲ့ဆန္ဒပြလူငယ်တွေရဲ့နေအိမ်တွေကိုလိုက်ပြပေးသူဖြစ်တာကြောင့်သုတ်သင်ရှင်းလင်းရတာလို့ထုတ်ပြန်ချက်ကဆိုပါတယ်။ဇူလိုင်လ19ရက်နေ့ကလည်းလောင်းလုံးမြို့နယ်သဘောဆိတ်ပြင်ကြီးရွာမှာအမျိုးသားတဦးပြစ်သက်ခံရပါတယ်။အသက်40ဝန်းကျင်ရှိဦးဇော်လတ်ဟာကရင်ကြီးရွာကနေပြင်ကြီးရွာဘက်ပြန်လာချိန်စာတင်ကျောင်းသားမှာပြစ်သက်ခံရတာလို့ဆိုပါတယ်။သူဟာအရင်ကဒဝဲမြို့ပေါ်မှာနေထိုင်ခဲ့ပြီးစိုက်ကဲအယောင်းဝယ်လုပ်ကင်ခဲ့တဲ့အပြင်မူးယစ်ဆေးဝါးအမှုနဲ့နှစ်ရှည်ထောင်ဒဏ်ကျခဲ့ပူးတာပါ။စစ်အာဏာသိမ်းပြီးနောက်လွန်ငိမ့်နဲ့ပြန်လွတ်လာပြီးကရင်ကြီးရွာစစ်ကောင်စီထက်အုပ်ချုပ်ရေးမှုစီမှာလာရောက်ခိုးလုံနေတာလို့ဆိုပါတယ်ဇူလိုင်လ20ရက်နေ့လေကလည်းရေဖြူမြို့နယ်နဘူးလေဒေသရှိထွက်ဝရွာမှာအမျိုးသားနှစ်ဦးပြစ်သက်ခံရတယ်လို့ဒေသခံတွေကပြောပါတယ်အသက်60ဝန်းကျင်အရွယ်ဦးဆန်အေးနဲ့ဦးအေးသားတို့ပြစ်သက်ခံရတာပါအဲ့ဒီနေ့လေကသနတ်ကိုင်းဆောင်သူ5ဦးထက်မနည်းရောက်လာပြီးဦးဆန်အေးကိုနေအိမ်မှာပဲပြစ်သက်ခဲ့ပြီးတဲ့နောက်ဦးအေးသားကိုတော့ဒလန်းကျော်ကအခြားအိမ်မှာပြစ်သက်သွားတာလို့ဆိုပါတယ်။ဦးဆန်အေးဟာဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကိုစိန်ခေါ်လိရှိပြီးဦးအေးဆိုတာကတော့ပြူစောတိတန်တန်းတက်ရောက်မှုတဲ့ပြူစောတိအဖွဲ့ဝင်တဦးလို့ဒေသခံတွေကဆိုပါတယ်။ဒီလိုပြောဆိုချက်တွေနဲ့ပတ်သက်ပြီးဒဝဲဝက်အနေနဲ့တီးခြားအတိမပြုတ်နိုင်ခဲ့ပါဘူး။လောင်းလုံးမြို့နယ်ကောအင်းကြီးရွာကကြက်ခံရေးပါတီရက်ကြီးပါတီဝင်တဦးဇူလိုင်လ21ရက်ညနေကပြစ်သက်ခံရပါတယ်အသက်45နှစ်ဝန်းကျင်အရွယ်ဦးထွန်းသားကိုအမည်မသိလက်နက်ကင်အဖွဲ့တစ်ခုကနေအိမ်မှာလာပြစ်သက်သွားတာလို့ဆိုပါတယ်ဦးထွန်းသားဟာရွေးကောက်ပွဲကာလမှာကြက်ခံရေးပါတီရက်ကြီးအစ်စ်စီယုံရေးတာဝန်ယူထားသူလို့ဒေသခံအချို့ကပြောပါတယ်လောင်းလုံးမြို့နယ်တကြဲတော်ရွာနေအသက်50ကျော်အရွယ်ဦးတန်းထိုက်ဟာပထမအကြိမ်ပြစ်ခတ်ခံရပြီး6လအကြာမှာပြစ်သက်ခံလက်ရပါတယ်ဦးတန်းထိုက်ဟာပြီးခဲ့တဲ့ဇန်နဝါရီလကတကြဲတော်ရွာနဲ့တရွာကျော်အကွာရှိတောကျဲရွာကျဲဝိုင်းတိုင်ကိုင်းနေချင်းပထမအကြိမ်ပြစ်ခတ်ခံရလို့ဒဏ်ရာရခဲ့တာပါဇူလိုင်လ22ရက်ညနေမှာတော့ဒုတိယအကြိမ်အပြစ်ခံရလို့သေဆုံးသွားပါတယ်သေဆုံးသူဟာအာနာမသိန်းခင်ကရရွာလူမှုရေးကိစ္စတွေမှာကူညီလိရှိပြီးအာနာသိမ့်ပြီးတဲ့နောက်စစ်ကောင်စီခတ်အုပ်ချုပ်ရေးမှုနဲ့နီးကပ်တဲ့ဆက်ဆံရေးရှိတယ်လို့ဒေသခံအချို့ကဆိုပါတယ်ဇူလိုင်လ18ရက်ကလည်းလောင်းလုံးမြို့နယ်ကြည်မြော်တောင်ဖျားတောင်တက်လမ်းနားမှာဘဲသူဘဲဝါမှမသိရတဲ့အမျိုးသားတဦးရဲ့ရုပ်အလောင်းကိုတွေ့ရတယ်လို့ဒေသခံအချို့ကပြောပါတယ်ရင်ဘတ်မှာထိုးသွင်းဒဏ်ရာနဲ့သက်လိုက်ပိုင်းအရွယ်အမျိုးသားတဦးတေဆုံးနေတာကိုတွေ့ရတာပါဇူလိုင်လအတွင်းမိုးအဆက်မပြတ်ရွာသွန်းနေတာကြောင့်တနင်္သာရီတိုင်းတဲကစစ်ဘေးရှောင်1000ကျော်ဟာနေထိုင်စားသောက်ရေးနဲ့ဆေးဝါးအခက်အခဲကြုံနေရတယ်လို့သိရပါတယ်စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်တာကြောင့်တိမ်းရှောင်နေကြတာပါဇူလိုင်လ19ရက်နေ့အထိစည်ရင်းတွေအရ
တရဲချောင်းဒဝဲပလောနဲ့တနင်္သာရီမြို့နယ်တွေမှာထွက်ပြေးတင်းရှောင်ခဲ့ရသူတထောင်ကျော်ရှိတယ်လို့ဒေါနာတနင်္သာရီစစ်ဘေးရှောင်များအထောက်အကူပြုရေးအဖွဲ့စီကသိရပါတယ်သူတို့ဟာစားနပ်ရိက္ခာဆေးဝါးတွေလိုအပ်နေတယ်လို့ဆိုပါတယ်ဒါအပြင်အချို့ဟာစစ်ဘေးရှောင်စခန်းမှာမဟုတ်ဘဲနေဆိုင်ရာတောတောင်ဥယျာဉ်ခြံတွေမှာနေထိုင်နေရလို့မိုးတွင်းကာလမှာနေထိုင်စားသောက်ရေးအတွက်အကူအညီပိုလိုအပ်နေတယ
ตามวิชินที่ส่งไปมีบ้านนี่เลยเลี้ยงไปอาม่าตะกงูตุยยาเดือดลูกดีตาแข่งชูสีกาตียาบาร์เลยเลี้ยงไปอาม่าวันไปมาเลี้ยงไปซาบาลีเอมีไปเปลี่ยนทวีเนี่ยนี่ท่านเนี่ยตีส่งนี่ละบ้าเลี้ยงไปอาม่าอาชีคนเป็นเจ้าลงบ้านงาเป็นเจ้าชีบีซาบาลีกาโรชีลีเป็นนี่บ้านเนี่ยลงบ้านเป็นเจ้าชีบาร์เลย เลี้ยงไปอลองกูสุไลล่านั่นแสดงเนี่ยนั่นเนี่ยมาเมียมิวเต็งจูไล่เดือดลูกดีตาแข่งด้วยสิกาที่ยาบาร์เลยไทยเมียมาเนี่ยชาป้าชายเมียเบี้ยสิยี่เล่จงมาดีเอโตเป็นตะเท่าเนียเราใส่ผิวตัวเมลูป้าชายเมียเท่งเท่งเศร้าจีเนี่ยเมียวันดีตาผู้ผิวตัวเดียวเพื่อสิกาที่ยาบาร์เลยดีเอโตเป็นวิโกสุไลล่านั่นแสดงเช่าเย่ปีบีสัญญาดีเอโตกีฮัสเนี่ยเท่งเท่งยี่เนี่ยมาใส่ผิวมาเพื่อเดือดลูกเอดีเอพื่อตัวยี่มูกูช่วยพังกับยาบาร์เ
ne pak a pie, tama be, ting ting tadelu, subare. Tajamu, mama beshi, bacham ye beshi, di ye togule, a be musum, sabi, nation ne pak lo piebo, ye ye sabuda, pietelu, subare. Shuizi at that jani be met, the way zigwe maro, away lightning relu, the way shui sign panshin a chuga, biobare, Zulaila, nasane ye, ni pauzi ya, the way ma a cow shui, the jatago. နှစ်ဆက်တသိန်း၆တောင်းကျပ်ရှိနေတာပါလက်ရှိမှာတော့ရွှေဆိုင်ကြီးတွေမှာရွှေရောင်းတူတဲ့ရွှေဝဲစုတူရခိုင်တဲ့ပူများနေတယ်လို့ရွှေဆိုင်ပန်းရှင်အချို့ကပြောပါတယ်မြန်မာကျန်ဝေတန်ဖိုးကြလာလို့ရွှေဝဲစုတူများလာတာလို့ရွှေဆိုင်ပန်းရှင်အချို့ကဆိုပါတယ်မြေမြို့မှာအခုရပိုင်းတဲ့ကုန်တီအနု ရင်ကကုန်တီအနုတလုံးကိုအနည်းဆုံး35ကျပ်ကနေ65ကျပ်အထိဈေးပေါက်ခဲ့တယ်လို့ကုန်းဆိုင်တောင်သူအချို့ကဆိုပါတယ်လက်ရှိမှာတော့ကုန်တီအနုတလုံးကို35ကျပ်ပဲဈေးရှိတော့တယ်လို့ဆိုပါတယ်ကုန်တီအနုရောင်းသူများလာလို့ဈေးကျသွားတာဖြစ်တယ်လို့ကုန်တီအနုအဝယ်တိုင်းအချို့စီကသိရပါတယ်ပုဂ္ဂလိကဘဏ်တွေဒေဝါလီခံမဲဆိုတဲ့ကောလာဟလတဲ့တင်းကြောင့်တဝယ်မြို့မှာဘဏ်အနှံငွေတွေကိုရခိုင်နှုန်းပေးပြီး
we told Luduga, back out Tessie, and we go, we da be met to see Swabian baby, we da told you, de Jaraba. Dilo told nine boat way, we da to be to go, yakai no net, be ni Araba. So Zanja do ya, and we chat think they are to me so ye, shut down gani, the thing don't down chatty, yakai no be ni yarelo, so bade. Bogriga, Panway, Diwali cannot me so be, Facebook bo, ye da piawida, she ni daba. Eddie Golahala, the tenant, but the bee, Zulaila, Nasette, and the tea, down when she do Rebecca, Pishin Tara, Maduya de Babu. A coolo, Nasin, be there to it, Jesu, two Tinshibare, Kamia, Dora Shemia, Jamma, Chanda bee, Gabby, a palma, we name Bazilu, the way was Wayno Damiaga, Sumunga, down my body.